ကနေ့ခင်လူငယ်တွေကတော့ဒီတတိချာချားပဲချားဘူးကြပါလေကျွန်တော်တို့အတိုင်းဒီ88တောင်ပါလေးဖြစ်ခဲ့လေအမှန်တော့ဒီကိုယ်တိုင်းပြည်အတွင်းမှာပဲကိုယ်တိုင်းသူပြည်သားချင်းလူမျိုးချင်းပေါ့ကိုယ်တနိုင်ငံဒေသချင်းအလိုက်ထက်ပြုတ်နေတဲ့ဘယ်ကအုပ်စုတစုဖြစ်ပြီးတော့ကျန်တဲ့အများစုကဖိနှိပ်အုပ်ချုပ်ခံရတဲ့အနေအထားမှာရှိတာ哦ဒီရှင်းလေးလုံးအရေးတော်ပုံမှာပြည်သူလူထုရဲ့ဒီရင်ပတ်ထဲကနေပြီးတားမနိုင်စီးမရပွင့်အံထွက်လာတဲ့ဆန္ဒတွေကိုအဲ့ဒီကျွန်တော်တို့နိုင်ငံသားချင်းဖြစ်တဲ့ကျွန်တော်တို့မြန်မာတပ်မတော်ကပဲအဲ့တော့အုပ်ချုပ်သူလူသားသားဖြစ်တဲ့အာဏာရှင်ရဲ့အလိုကြပေါ့အခုလူမျိုးချင်းနှိမ့်ကွတာပေါ့ဆိုတဲ့အခါကျတော့အဲ့ဒီမှာဘာတွေဖြစ်ကုန်လဲဆိုတော့တွေးထွက်တန်ရုံတွေအများကြီးဖြစ်တယ်တချင်းရေးဆရာတယောက်အမှုပညာတယောက်တော့လူငယ်ပိုင်းလည်းဖြစ်သေးတယ်28 29ဆိုတာအသိကြီးသေးတဲ့အရွယ်မဟုတ်လေဆိုတော့အဲ့ဒီအရွယ်မှာဒီအဖြစ်အပျက်ဒီကိုမျက်စိရှိမှာတကယ်တမ်းဖြစ်လာတာနှစ်ဖူးတွေတူးတွေရင်ဆိုင်ရတဲ့အချိန်မှာသူဘလို့မှနေလို့မရတော့လို့ပေါ့နော်ဝင်ပါမိခဲ့တယ်ဝင်ခဲ့တယ်ဟိုပါပေါ့အဖြစ်အပျက်လေးပေါ့ဒီတချင်းပေါက်ွားလာအဲ့ရစလာတိုင်းသူပြည်သားကြက်တဲလာတဲ့စီးပွားရေးရဲ့ဖိအားအောက်ပါပေါ့ဟိုတိုင်းသူပြည်သားဘက်ကိုပြန်ကြည့်ရင်ကိုဝါနာကိုသာသိဆိုလို့ပဲပြည်သူလူထုတကယ်ကြက်တဲဆင်းရဲနေတယ်အဲ့လိုအခြေအမျိုးတွေမှာဘယ်မျက်နှာမှမကြည့်ပဲတစ်ဖက်သက်ဆင်းရဲဆုံးဖြတ်ပြီးတော့ပတ်စံတွေသိမ်းတဲ့အခါအကြက်တဲတွေအများကြီးဖြစ်ပေါ်တယ်အဲ့ဒီပုံမှာမကျေနပ်မှုတွေအတော်များများကပြည်သူလူထုရင်ပတ်ထဲမှာတအုံနှွေးနှွေးပေါ့နော်အဲ့လိုဖြစ်နေတဲ့အချိန်ဒီမကျေနပ်ချက်တွေမခံမရနိုင်တာတွေဖိအားတွေစုပြုံပြီးတော့ဒီအကြောင်းတက်ဆိုင်တဲ့အချိန်ပေါက်ကွဲသွားတာပါပဲတကယ်တမ်းဒီအရေးတော်ပုံကြီးဖြစ်လာတဲ့အခါတစ်ဖက်ကလက်နဲ့အာကုန်းနဲ့ဖိနှိပ်ပြီးတော့နိုင်ငံစီနေဖြည့်ရှင်းလာတဲ့အချိန်မှာဟိုမဲမဲမြာပြတ်တော့တာပေါ့နော်ခလေးလည်းထိရင်ထိကိုဝင်ဆောင်မိခင်လည်းထိရင်ထိဘိုင်ကြီးလည်းထိရင်ထိယဟန်တန်ဃာတော်လည်းထိရင်ထိကိုရင်လင်းလည်းထိရင်ထိအဲ့ဒီအချိန်မှာမျက်စိရှိမှဒါတွေမြင်လာတဲ့အချိန်မှာဒီစနစ်ဒီဝါရောတော်တော်ယွံမုန်းတဲ့စိတ်ပေါ့အဲ့ဒီစိတ်တွေဒါဟိုကျွန်တော်တို့ရင်ပတ်ထဲမှာဖြစ်တယ်ပေါ့လေအဲ့တော့ဖြစ်တဲ့အခါကျတော့ကိုယွံမုန်းတဲ့အရာတစ်ခုကိုကိုမနှိမ့်မြို့တဲ့အခါတစ်ခုကိုဖယ်ရှားပြဖို့ဆိုတော့ဆန္ဒပေါ့အဲ့ဆန္ဒလေးပေါ့ဒီတစ်ချိန်လေးပေါက်သွားလာတာပါနော်အဲ့လိုပြောလို့ရအပေါ်မှာအပြုံလိုက်ထွက်ပြီးလက်ညှိုးငေါောက်ထော်ပြီးអော်မယ်ဒို့ရေးអော်မယ်ဒီတဲ့လွှဲပြီးတော့အရသာပြည်သူလူတို့ကဘာလုပ်နိုင်ပါလဲဒါပေမဲ့အဲ့ဒီမှာလူတက်တာတွေခေါင်းဖြတ်တာတွေမိရှို့တာတွေဝင်ရောက်လူရက်တာတွေနောက်ပြည်သူဝင်ပစ္စည်းဖျက်ဆီးတာတွေအဲ့ဒီဇလန်းတွေပေါ်လာတယ်ဆိုတော့ဒါတွေကအမှန်တကယ်ပြောရရင်ပြည်သူလူထုတင်းမှာစိတ်မထိန်နိုင်လို့တစ်တလုံးဒုက္ခရောက်လာလို့နော်ဖိနှိပ်လာလို့ပြန်လှန်နိုင်တဲ့အချိန်မှာကိုယ့်ကိုယ်ကိုမထိန်ချုပ်နိုင်ပဲပေါက်ကွဲတဲ့ပြည်သူလူထုဆိုတဲ့ဟာလည်းရှိကောင်းရှိမှာပါဒါပေမဲ့အလုံးဥည်ရနေပါတယ်တကယ်နိုင်ငံရေးအသည့်နဲ့လှုပ်တဲ့လူတွေတော့အရက်ထဲနေတဲ့တာမန်ရိုးပြည်သူလူထုတွေကတော့ဒီလိုမလုပ်ဘူးအဲ့တော့အဲ့ဒီဟိုမဖြစ်စလောက်ဒီကိုကိုကိုမထိန်ချုပ်နိုင်တဲ့နောက်တနည်းအားဖြင့်ပြောလို့ရှိရင်ဟောဒီအပေါ်မှာပေါ့ဟိုသူတို့ရဲ့အဝန်နဲ့လည်းဆိုင်ပါပါနော်ဒီကျွန်တော်တို့ education တွေပါရေနော်ဒီ EDU IDU နဲ့လည်းဆိုင်ပါလိမ့်မယ်တချို့လည်းနေတာပေါ့လေအဲ့တော့တစ်တလုံးခံလာရတယ်အခုလိုအကုန်လုံးကသူတို့မကြောက်ဘူးဆိုပြီးတော့အာခံပြီးတော့လှုပ်တဲ့ပွဲမျိုးမှာသွေးကြွတာပေါ့အဲ့လိုမျိုးပါတယ်နည်းနည်းရမ်းကားတဲ့စိတ်ပြတ်ရှိတဲ့လူငယ်တွေပါလေရှိမှာပေါ့လေဆိုတော့သူတို့ကနည်းနည်းပါးပါးလှုပ်မိတာရှိပေမဲ့တကယ်တကယ်တော့တကယ်ပျောကအပေါင်ကအဲ့မှာဝင်လာတယ်ဟိုဒီတက်တာပြတ်တာတွေလဲစဲတကယ်လှုပ်တဲ့လူတွေကတကယ်လှုပ်ရတာဟုတ်ဆိုတော့သူတို့ရှုပ်ဖေးသွားတဲ့အချိန်နေပေါ့နောက်တစ်ခုပြောချင်တာကဒီအရေးတော်ပုံကြီးကိုသူကအိုးမဲ့တုတ်တာပေါ့စေအနာရှင်တတိုက်ကမတရားသမီးဖိနှိပ်အုပ်ချုပ်ပြီးတော့တိုင်းပြည်ကိုအစီအနှစ်ထုတ်ယူနေတဲ့ကိစ္စပြည်သူလူထုတစ်ခုလုံးကမကျင်တတ်လို့တွန်းလှန်တဲ့ဒီအရေးတော်ပုံကြီးဆိုတဲ့ဂုံသိက္ခာကြီးကိုလူသက်မှုတွေရံကားမှုတွေဖြည့်ဆည်းမှုတွေမီးရှို့မှုတွေစသဖြင့်ပေါ့နော်ဥပဒေ
แม่บ่แม่ๆสะใหญ่บ่ตัวไอ้บักกูตัวซวยขอพี่แล้วตัวตะไส้กัดขึ้นเลยไอ้โหลตะไส้กัดมาตาเลยดีใต้บีเนี่ยเตียอุรีซุมมวยโหลญีเว้นบีบาโหลด้วยเสร็จแต่ก็อานาเต็มมาผิดတော့แม่ဆိုတော့အချိန်မျိုးဖန်တီးယူလို့ရမှာဟုတ်အဲ့တော့ဒီဘက်မှာနာမည်ပြတ်မှာဖြစ်မယ်ဆိုတော့အဲ့ဘယောကတွေလဲရှိခဲ့တဲ့သဘောတွေအများကြီးရှိခဲ့ပါတယ်เนาะတချို့ဖမ်းပြီးတဲ့လူတွေမေးလို့ဆန်းလို့မရဆိုစေးတွေကျွေးထားတ
Nak tu family yang duit, cuci duit soalnya, melu senlu melayau. Nak tu siapa yang tu tado melu, ayo jangan kagak duit ni, ayo pilih ni dek, cing malam macam caw dek, caw lan tolong ni dek, pula mabau, ayo bo, caw down down ni pilih ni dek, mana normal mabau ber, normal soal duit dia berjauh lah, dah caw malam, mula tu ini ni ada kahpian tu down malam ni duit, dah mula lama masih, pilih sah sah cipu, tu yang kahwa dah mula pilih bule. Jelilong dalam mah, tercinci dia, dia biar kama. Jono fuzine bo, fuzine tu, jono di tercinci lu account info. Tercinci semua lu, tercinci team lu, dungai dia apa? Di mana gula, jono niza ya boleh. Di mana gula, aku melayu, jono aci kan, kota itu, pagar dari bo, no, jono. Ayo turu di dungai dia, walau si dia, satu orang lagi walau si dia, jono turu ne tercinci dia banyak lobi lo. Cikgu mesti leh boleh. Mana orang cenderung masuk dalam mesiu, naga tahukan apa yang dalam mesiu. Kau aku tahu jara. Kalau dikelirin cenderung ni, alon time ni biro. Kau si dalih kau ingat, no? Cukup leh lesu leh naik leh deh. Cui yang bo. Atang tuan si leh yang, cenderung atang tuan yang lau. Atang tuan tu jadi boleh bayar leh. Tercakap sesi kali si deh. Nau lo ayi piwa leh usah, cenderung ayi kira si di tuan mampu deh, tuan si caw sedek kuih. Jadi, ada kuih jadi, jadi ada tuan tuan biro, lain di sulai cima, di tepi sekian ni, jadi sangat kan ni ni hari ma, jadi pihon tuan le, di sini usah pun ni, ada ni ambian cah ni yang tu, jadi ada tuan tuan nak kuih ni, emat naik kuih le, jadi apa sahaja yang nama, tapi ada kuih yang bujalo, jadi apa, sesuatu mesu pun, di sedang leau pun, tercucu le, nampak belau di lewa le, emat si bida si cakap ada kuih hau ni, jadi lau juga, tercucu le asuh kan, boh, kau ni zai ni biro. Ari aku ini pun mah, nemi lo tak tuan apa. Si cakap dia kau alun nemi tuan orang ni, alun nemi lo ada tak tuan, tak tuan biro kawal ibu, kawal soalnya, aku kira wah, blue home le. Jono kerjakan alu alu, yang tunggal aku ni, macam tu alu. Alah ni, aku usah ibu kawal ibu, kau alu biro. Aku kau lehi ni dek, design salon ni dek, alu biro kawal kap, no kawal kap biro kui teh, teh biro aku kui jono tua liya, kah tua liya mah. Lai biro ni orang niau jono lai surau. Alor, emak jono kui le, jauh nama u. Tapi nampak ayu kui dia belau di pinggung le tu. Yang u ni cuti nanti saya ni mah. Jadi ada duri lawan, siri kui tua wes tu ber. Ayu kong lu kui jauh ni sendiri jauh. Tuh lebih mana? Yang u tak tu di minggu ni no usu ber. Tuh di jauh nama usu dia, di tiup sari tuh jauh ni. Jono lu lelai ber diwari ber. Jono lu kaya ber. Di jauh nama sekarang ni, tapi sekarang ni malah tua suri kah kui rumah kita. Mungkin orang ayam matu lu ayam ada sentap buah biru, siapa yang ni yang mungkin dia lah boleh, jadi ayam di minggu ni tu orang suka minggu ni ya, jadi siu di kisah pipon ni cima, jadi rumah aja dari naik sih, sahwin ni apa ayam keliru bila tu dia tahu ya lah, kalau ayam jauh ni letu tu apa, tahu pun tak boleh, ayam tu apa di si ADA jauh ni ya, jadi macam dia mew kau mew. Mungkin juga tuah tuah turut selai tu net yang ni orang macam tu ini lah biro pesan lah biri, so macam tu ayam pesan dah macam mau, so pesan piang tuah kan lejar ngam jual macam tu piolai le, elok homa dah di cawan hari kita sama dah, tunggu baru, baru tu lo di turut biri ngui baru home le, macam tu ni lai dah boleh, no lem tak kami macam jual aku, macam tu pesan biri sama lo, macam tu elok piolai, turut ayam tu macam tu TV pun ni lo. Wah, sesuatu macam macam siapa TBC, tenti tuah le, tenti lain tuah le, tapi apa tuah ni? Tuah tu macam ala kapiu wah, sah pun tuah. Aduh, terus jono TBC ni mandi lo, pasang belu meyar lo, terus air sesuatu macam ni kelai bo, mui beli ni apa? Jono fui fui bila air macam dia he, jono ala lirok mami. Di sini apa jauh di kudisian tanir ale, aku di datang belu wah.
ကျွန်တော်တို့အိမ်မက်မက်နေတဲ့စီကိုရောက်မှမရောက်သေးတာရောက်နေရလို့ပြောရင်လိန်တာပဲအဲ့တော့ကျွန်တော်တို့တိုင်းပြည်ကိုဒီမိုကရေစီရပြီပါညာနဲ့ဘိုင်းအော်နေတယ်ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေဆိုတာကြီးပြင်ဖို့တော့ကျွန်တော်တို့မှာအဆင်မပြေဘူးဟုတ်တယ်မလားအဲ့တော့ပြင်ကျင်တယ်ဆိုတာဆန္ဒမဟုတ်ဘူးလားဒီမိုကရေစီဆိုတာတိုင်းသူပြည်သားရဲ့ဆန္ဒဆန္ဒကလည်းတိုင်းပြည်ကိုထိန်းချောင်းတာတိုင်းသူပြည်သားအားလုံးကဒီလိုဆန္ဒရှိရင်အဲ့ဒီဆန္ဒရှိတဲ့ direction တိုင်းပဲတိုင်းပြည်ကသွားရတယ်တိုင်းသူပြည်သားဒီလိုဆန္ဒရှိတယ်သူတို့ကမဟုတ်ဘူးစန့်ကျင်ဘက်ဆန္ဒရှိတယ်အဲ့တော့သူတို့ဆန္ဒရှိတဲ့ဘက်ကိုတိုင်းပြည်ပြည်သားခြေခံပြီးဆွဲတာအဲ့လိုခြေခံပြီးဆွဲလို့မလိုက်တဲ့လူတွေကိုထောင်ချပြစ်တယ်တန်တန်းနဲ့ပြစ်တယ်အဲ့လိုတိုင်းပြည်မျိုးဒီမိုကရေစီရတယ်လို့ပြောရင်ကျွန်တော်ကအဲ့ဒါလူလိန်နေလို့ပဲကျွန်တော်ကတတ်မှတ်တော့ကျွန်တော်တို့တကယ်ရသေးတာမှမဟုတ်ပဲမဟုတ်ဘူးလားအဲ့တော့တကယ်မရသေးရင်စောစောလုံးကပြောလို့ပေါ့ယုံကြွမှုတွေအာခံမှုတွေမချင်နှမမှုမှုတွေကိုဖောက်ခွဲတဲ့ကိစ္စတွေပေါ်လာအောင်ပါပဲအဲ့ဒါလူစုလူဝေးဖြစ်လာတဲ့အခါတနက်တည်းနဲ့ပြစ်ပြီးတော့ဖြည့်ရှင်းတာတို့တည်စဲဥပဒေတို့ဘာတို့ညာတို့ရှောက်ပြောပြီးတော့နောက်ဆုံးကျတော့လူတွေတတ်နေတာပါပဲလူတွေမှာဖြစ်နေတဲ့ပြဿနာတွေပြေလည်အောင်မဖြစ်ရှင်းပေးသေးပဲနဲ့တည်စဲဥပဒေရတော့ငြိမ်ဝဲပြပြမှုအတွက်တော့အကြောင်းပြပြီးတော့ကိုယ့်ပြည်သူလူထုတနက်နဲ့ပြစ်နေတဲ့စနစ်မျိုးနောက်နောက်ဒီကဘာမျိုးပေါ်မှာဒီတိုင်းပြည်ဒီမြေကြီးပေါ်မှာဘယ်တော့မှမရှိအောင်တစ်ဆက်ကလေးတော့မကြံအောင်လှုပ်ချင်တဲ့စိတ်ကျွန်တော်တို့မှာအပြည့်ရှိတယ်အဲ့တော့အဲ့ကိုမရောက်မချင်းတော့ကျွန်တော်တို့လည်းရေးစရာရှိတာချွတ်စရာရှိတာကိုကျွန်တော်တို့ရင်းနေမှာပဲနောက်ပြီးတော့အဲ့ပြီးခဲ့တဲ့နှစ်30ကျော်ကြာကရေးခဲ့တဲ့တချင်းရတယ်အဲ့ဒီအချိန်ထိလည်းအသက်ဝင်နေဦးမှာပဲအဲ့ဒီစနစ်ကနောက်နှစ်တရာမပြည့်စည်သေးရင်ဒီတချင်းကနောက်နှစ်တရာသူတို့အာခံနေဦးမှာပဲသူတို့တိုက်ပွဲဝင်နေဦးမှာပဲ